အဲ့တော့အခုဒါရှမ်းမြောက်ပြီးသွားရင်လည်းကျွန်တော်တို့ဟိုအဲ့ဒီထဲမှာရှိခဲ့တဲ့ကျွန်တော်တို့ဒီအဲမြေတော်လန်ကြီးကတက်တယ်နဲ့အတူရှေ့ကိုဆက်တက်ဖို့ရှိမှာဖြစ်ပါတယ်ကျွန်တော်တို့တက်ရဲ့အဓိကကြီးမှန်းချက်ဒီကျွန်တော်တို့နိုင်ငံမှာအရှင်ဒစိုက်ဖြစ်ပေါ်ခဲ့တဲ့စစ်ဘရင်ဝါဒကိုကျွန်တော်ရိုက်ချိုးချင်တာဖြစ်ပါတယ်ရှမ်းပြည်နယ်မြောက်ပိုင်းမှာမဟာမိတ်တိုင်းရင်းသားလက်နက်ကင်၃ဘွဲ့ကစစ်ကောင်စီတပ်တွေကိုတိုက်ခိုက်နေတယ်လို့ပဲဗမာလူမျိုးကိုစားပြုဖွဲ့စည်းထားတဲ့ဗမာပြည်သူ့လွတ်မြောက်ရေးတပ်တော် BPLA ကလည်းအဲ့ဒီတပ်တွေနဲ့အတူပူးပေါင်းတိုက်ပွဲဝင်နေပါတယ်။ရက်တိုတို့အတွင်းမှာတပ်စခန်းပေါင်းရာနဲ့ချီပြီးဆွလို့ရတယ်လို့တိုင်းရင်းလိုက်ကိုလက်နက်ချအညံ့ခံလာရတဲ့အထိအာဏာသိမ်းစစ်တပ်အထိနာနေတဲ့ရှမ်းပြည်နယ်မြောက်ပိုင်းကတစ်တုံညာနှစ်ခွန်စစ်စင်ရေးမှာကဗျာဆရာမောင်ဆောင်ခဦးဆောင်တဲ့ BPLA လည်းပါဝင်တိုက်ခိုက်နေတာပါ။ကိုကန်တက် MNDAA တအန်းတက် TNL နဲ့ရခိုင်တက် AA တို့မဟာမိတ်၃ဘွဲ့ဦးဆောင်နေတဲ့တစ်တုံညာနှစ်ခွန်စစ်စင်ရေးဟာရှမ်းမြောက်ဒေသတဝိုက်တစ်ခုတည်းအတွက်မဟုတ်ဘဲလူဦးတော်လည်းတက်တွေနဲ့အတူပြည်မာတွေကိုဆက်လက်ထိုးဖောက်ဖို့စူးစမ်းသွားမယ်လို့ PPLA ရဲ့ကုကေမူမောင်ဆောင်ခကပြောပါတယ်မဟာမိတ်ဒေသတွေမှာတက်တီဆောက်ပြီးတိုက်ပွဲအတွေ့အကြုံယူနေတဲ့ PPLA ရဲ့အဓိကရည်မှန်းချက်ဟာဗမာအများစုနေထိုင်တဲ့ပြည်မာတွေကိုထိုးဖောက်ပြီးအဲ့ဒီဒေသမှာစိုးမိုးနေတဲ့စစ်အုပ်စုကိုတိုက်ခိုက်ချေမှုမှုဖြစ်တယ်လို့ဆိုပါရယ်တော်လည်ပြီးတဲ့အခါဖွဲ့စည်းပုံအခြေခံဥပဒေအရပေါ်ပေါက်လာမဲ့အစိုးရသက်စီမှာလက်နက်အားလုံးအနှံသွားမဲ့ BPLA ရဲ့စစ်ရေးနိုင်ငံရေးမူဝါဒတွေလက်နက်ချအညံ့ခံတဲ့တုံ့ပြန်မှုလုံးဝမတက်ရဆိုတဲ့ BPLA ရဲ့တင်းကျပ်တဲ့စစ်စည်းကမ်းတွေအပါအဝင်နောက်ဆုံးတိုက်ပွဲအခြေအနေတွေနဲ့ပတ်သက်ပြီးအာဏာမသိငင်ကလူခွင့်ရေးတက်ကြွလှုပ်ရှားသူတဦးဖြစ်ခဲ့တဲ့မောင်ဆောင်ခါကိုဆက်သွယ်လေးမြန်ထားပါရယ်PPLA ကအခုလက်ရှိမှာဘယ်ဒေသတွေမှာအဓိကလှုပ်ရှားနေလဲခင်ဗျအဲ့ဒါပထမဆုံးသိပါရစေဟုတ်ကဲ့အဲကျွန်တော်တို့ဒီ PPLA ကိုစမိတည်တည်တာကတော့ KNL တပ်မဟာ9နေမြေထဲမှာဖြစ်ပါတယ်ဆိုတော့ဒီတပ်မဟာ9နေမြေထဲမှာကျွန်တော်ရခိုင်တပ်တော်ရဲ့စစ်တင်တန်းပေးမှုအကူအညီနဲ့ကျွန်တော်တို့ကအတက်ကိုစပြီးအခြေတည်ခဲ့တာဖြစ်ပါတယ်ဆိုတော့အဲ့ဒီကနေမှတစ်ဆင့်ကျွန်တော်တို့နောက်တစ်နှစ်လောက်အကြာမှာရှမ်းမြောက်မှာကျွန်တော်စစ်ဒေသကွဲတစ်ခုဆက်လက်ပြီးတော့ဖွင့်လှစ်ထူထောင်နိုင်ခဲ့ပါတယ်ဆိုတော့အဲ့ဒီရှမ်းမြောက်စစ်ဒေသဆိုရင်တော့ကျွန်တော်တို့အနေနဲ့ခေါ်တာဆိုတော့အမှတ်203စစ်ဒေသပေါ့နော်ဒီတောင်ပိုင်းမှာကရင်ဒေသမှာရှိတာကိုကြတော့ကျွန်တော်တို့အမှတ်109စစ်ဒေသဆိုပြီးတော့ကျွန်တော်တို့မှာလက်ရှိအချိန်မှာစစ်ဒေသနှစ်ခုရှိပါတယ်ဆိုတော့အဲ့ဒီစစ်ဒေသတွေရဲ့အောက်မှာမှာကျွန်တော်တို့တရင်တွေကိုထားပြီးတော့စစ်ကစားတာဖြစ်ပါတယ်ဆိုတော့ဒီတောင်ပိုင်းမှာဆိုရင်တော့ဒီတက်မဟာ9အပြင်ကိုအခုဆိုရင်ကျွန်တော်တို့တက်မဟာ1နဲ့3အထိပါကျွန်တော်တို့တက်တွေကိုဖြန့်ကျက်ပြီးတော့စစ်ကစားနိုင်တဲ့အခြေအနေရှိလာပြီဖြစ်ပါတယ်။အဲတစ်ဖက်မှာဒီရှမ်းမြောက်မှာဆိုရင်တော့အခု1392ခုစစ်စင်ကြီးမှာမဟာမိတ်တွေနဲ့အတူเนาะအထူးသဖြင့်ဒီအဲမဟာမိတ်ညီတော်3ဘွဲ့ရဲ့ Chain of Command အောက်မှာကျွန်တော်တို့တက်ကတိုက်ပွဲတွေပေါ်ဆောင်နေနေတာဖြစ်ပါတယ်ခင်ဗျ။တဲ့တုံညာနှစ်ခုစစ်စင်ရင်းနဲ့အတူပေါ့နော်လူတွေကြားထဲမှာဒါအဓိကဟိုသူတို့တွေပြောနေဆိုနေကြတာတော့မြို့သိမ်းတိုက်ပွဲတွေပေါ့ပုံဆောင်ခဲ့မြို့ကြီးပြကြီးတွေမှာရောက်လာမလားပေါ့နော်ဒီခွက်တွေဟာဆိုတော့ဒီစစ်စင်ရဲ့အရှိန်အဟုန်ကရောဟိုဘယ်လိုများဖြစ်လာနိုင်လဲခင်ဗျာဘာလို့လဲဆိုတော့တချို့ကလည်းပြောတယ်ဒီဟာကဒါမကြခင်ရက်ပိုင်လာပိုင်မှာဆိုရင်ဒါသူ့လူလူသူ့အတူဟိုနေသွားမယ်တန့်သွားမယ်ဒီလိုလဲသုံးသက်နေကြလို့လေကျွန်တော်အဲ့ဒါကိုသိချင်ပါဟုတ်ကျွန်တော်မြင်တာကတော့ဒီတက်တုံညာနှစ်ခွန်စစ်စင်ရေးဟာအာဒီရှမ်းမြောက်ဒေတာလေးတော့ဘိုက်အတွက်မဟုတ်ဘူးပေါ့နော်အဲ့တော့ကျွန်တော်တို့ကိုယ်တိုင်လည်းအဲ့ထဲမှာပါနေတာ哦ဒါကတော့ကျွန်တော်ဘက်ကအာမခံလို့ရပါတယ်ဆိုတော့ဟိုဒီရှမ်းမြောက်ဒေတာလေးတော့ဘိုက်ကိုတော့ကျွန်တော်တို့အရင်လောက်ရတာ哦အရင်လောက်ရတယ်ကိုခြေကုတ်ဖို့အတွက်ပေါ့နော်ဟိုကိုယ်အတွက်နေပြည်ခိုင်ခိုင်မာမာရဖို့ပေါ့နော်အရင်ဆုံးဖြစ်နိုင်ခြေရှိတဲ့ဟာတွေကိုအရင်စပြီးတော့ဖြူဖြူလဲရတာ哦တွန်းတိုက်ရတာဖြစ်ပါတယ်ဆိုတော့အဲ့တော့အခုဒါရှမ်းမြောက်ပြီးသွားရင်လည်းကျွန်တော်တို့ဟိုအဲ့ဒီထဲမှာရှိခဲ့တဲ့ကျွန်တော်တို့ဒီအဲမြေတော်လန်ကြီးကတက်တယ်နဲ့အတူရှေ့ကိုဆက်တက်ဖို့ရှိမှာဖြစ်ပါတယ်ဆိုတော့ပြန်လည်ပြောမယ်ဆိုရင်ဒီတစ်တုံညာနှစ်ခွန်စစ်စင်ရေးမှာအာကျွန်တော်တို့တွေပေါ့နော်ကျွန်တော်တို့အင်အားစုတွေကိုပူးပေါင်းပါဝင်ခွင့်ပေးတဲ့အဲဒီမာမိတ်ညီနောင်၃ဘွဲ့ပေါ့နော်ဒီ၃ဘွဲ့ကိုကျွန်တော်တို့အနေနဲ့ကအထူးတလဲကျေးဇူးတင်ရှိကြောင်းဒီနေရာနေပြောလိုပါတယ်ခင်ဗျာအဓိကကတော့လေဒီအခုတစ်တုံညာနှစ်ခွန်စစ်စင်ရေးကတော့ဒါအချိန်နဲ့အဟုန်နဲ့ဟိုဒါအားကောင်းကောင်းနဲ့ဒါစစ်စင်ရေးလှုပ်ရှားနိုင်တာတွေ့ရတယ်နော်တိုက်ပွဲပေါ်နိုင်တာတွေ့ရတယ်ဒါပေမဲ့ဒီတောင်ပိုင်းစစ်တွေသားဒီကင်ပီနယ်ထဲမှာကြတော့အဲ့ဒီအချိန်တွေကိုကျွန်တော်တို့တိတ်မတွေ့ရဘူးလေဆိုတော့ဘာကွာခြားချက်ရှိတာလဲပေါ့နော်က
ကိုဆောင်ကတော့ PPL ရကြတော့ဒီစစ်ဒေသနှစ်ခုစလုံးမှာအခြေတည်ပြီးတော့မှလှုပ်ရှားနေတဲ့ခါကျတော့အဲ့ဒါကိုသိချင်တာပါ။ဘာများကွာခြားချက်ရှိတာလဲပေါ့နော်။အဓိကတော့ကျွန်တော်တို့ဒီတောင်ပိုင်းနဲ့မြောက်ပိုင်းကွာခြားမှုကတော့ဒီတောင်ပိုင်းမှာလက်နက်ခဲယံပြဿနာရှိပါတယ်။ဆိုတော့ဒီကျွန်တော်တို့မှာဒီတောင်ပိုင်းမှာရရှိတဲ့လက်နက်ခဲယံဟာအကန့်အသတ်နဲ့ဖြစ်တယ်။အဲကျွန်တော်တို့မှာတစ်ခေါက်နားလိုက်တိုက်လိုက်ခဲယံပြန်စုလိုက်အဲ့ဒါမျိုးပဲကျွန်တော်တို့ကဆောင်ရွက်နေရတဲ့အပိုင်းနေလည်းရှိတာပေါ့နော်။ဆိုတော့ရှမ်းမြောက်မှာကျတော့ကျွန်တော်တို့ဒါလက်နက်ခဲယံကပြည်စုံတဲ့အခြေအနေလို့ပြောလို့ရတာပေါ့နော်။ဆိုတော့ကျွန်တော်တို့ဒီကိုတည်ရင်တည်နိုင်လောက်ထိရှေ့တန်းကိုယူသွားလို့ရတယ်။ဆိုတော့ဒါကတော့ကျွန်တော်တို့ဟိုအများကြီးအားတာတာပေါ့နော်။စစ်တုံးကြနှစ်ခုစစ်စင်ရေးမှာဆိုလို့ရှိရင်ဒါလက်နက်ချတာတွေအညံ့ခံတာတွေတိုက်ရင်လိုက်ကိုတခါရဲဒါမျိုးတွေလည်းတွေ့ရတယ်။တိုက်ပွဲထဲမှာအရှင်မိတာတွေလည်းတွေ့ရတဲ့ခါကျတော့တော်လိုင်းတပ်ဖွဲ့တွေကဒီသုံးမန်တွေမိတဲ့ခါမှာဘယ်လိုမျိုးပြုတ်မှုဆက်ဆံတယ်လဲပေါ့နော်။ဒါကိုသိချင်တာ။ဘာလို့လဲဆိုတော့နောက်ထပ်ပေါ့လေအခုလို့လက်နက်မချသေးတဲ့သူတွေထွက်လာတဲ့ခါကျလို့ရှိရင်လည်းသူတို့ရဲ့အနာဂတ်ကသူတို့ရဲ့ကံကြမ္မာဘယ်လိုဖြစ်မလဲပေါ့လေဒါကိုကျွန်တော်ကဟိုမေးချင်တာပါတုံမန်းနဲ့ပတ်သက်လို့ကတော့ကျွန်တော်တို့အနေနဲ့ဆိုရင်ကျွန်တော်တို့ရဲ့ရဲဘော်တွေကိုလည်းကျွန်တော်တို့ကဒီအခြေခံစစ်ပညာသင်တန်းမှာကနေကဒါကိုတင်းတင်းကြပ်ကြပ်ခေါင်းထဲကိုရိုက်ခဲထားပြီးသားဖြစ်ပါတယ်အကယ်၍ကျွန်တော်တို့လက်နက်ချအညံ့ခံတဲ့အဲတုံမန်းတယောက်ပေါ့နော်ရန်သူကိုမိခဲ့တီရှိတော့အဲ့ဒီလူကိုကျွန်တော်တို့ကအဲ့ဒီရန်သူကိုလုံးဝတတ်လို့မရဘူးနော်လုံးဝတတ်လို့မရဘူးအဲ့လိုရန်သူကိုတက်လိုက်ပြီဆိုတာနဲ့ကျွန်တော်တို့တော်လှန်ရေးလုပ်တဲ့သူတွေဒီရဲဘော်တွေကိုယ်တိုင်ကဒီစစ်ကောင်စီနဲ့ရန်သူနဲ့တသားတည်းဖြစ်သွားမှာပဲဆိုတာကိုကျွန်တော်ပြောတယ်ဆိုတော့ကျွန်တော်တို့ရဲဘော်တွေကစစ်ကောင်စီစစ်သားနဲ့တူမှာတော့ကြောက်တယ်အဲ့တော့အဲ့ဒါမျိုးနဲ့ကျွန်တော်တို့ကသူတို့ကိုရှင်းပြတယ်ပေါ့နော်ဆိုတော့ကျွန်တော်တို့တုံ့ပန်းနေကိုဟိုစနစ်တကျပေါ့နော်ဟိုကျွန်တော်တို့ကဖမ်းဆီးရမယ်ထိန်းသိမ်းရမယ်အဲလိုအပ်တဲ့ကျန်းမာရေးဆောင်ရှောက်မှုကိုအပြည့်အဝပေးရမယ်တုံ့ပန်းကိုကျွန်တော်တို့ကအဲပရိုပဂန်ဒါလုပ်ရုံတက်တက်လုံးဝမဟုတ်ဖ ೇನೆ ကျွန်တော်တို့စိတ်သေးရနေကိုပဲဒါသည်ငါတို့ကလက်စားချေဖို့တက်တက်တော်လန်ရေးလောက်တာမဟုတ်ဘူးငါတို့တော်လန်ရေးဟာအကြီးကျယ်ပါတယ်ဂုံတိတ်ခါရှိပါတယ်ဆိုတော့အဲယုံကြည်မှုမျိုးပေါ့နော်အဲ့ဒါကကျွန်တော်တို့ခေါင်းဆောင်နေအပါဝင်အောက်ခြေတက်သားရဲဘော်အဆင့်အထိခိုင်ခိုင်မာမာဆွဲကင်ထားရမယ်စစ်သားတွေရဲ့ကျင့်ဝတ်နဲ့ဂုံတိတ်ခါဖြစ်တယ်ဆိုတော့ကျွန်တော်အမြဲတမ်းပြောပြဖြစ်ပါတယ်ခင်ဗျ PPL ကိုရှေ့လျှောက်မှာဘလိုမြင်တွေ့ရဖို့ရှိမလဲပေါ့เนาะဥပမာအဖြစ်ဒီဘာမျိုးအများစုနေထိုင်တဲ့ဒီစကိုင်းဒေတာတွေပြီးရင်ဒီအောက်ပြည်အောက်ရွာမြန်မာပြည်အောက်ပြည်အောက်ရွာတွေเนาะဒီလိုဒေတာတွေကိုဟိုထုတ်ဖောက်ဝင်ရောက်လာဖို့ရှိမလားပေါ့เนาะကျွန်တော်အဲ့ဒါသိချင်ပါတယ်ဟုတ်โอเคโอเคဆိုတော့ဟိုပါပေါ့ကျွန်တော်တို့တွေအနေနဲ့ကကျွန်တော်တို့ရဲ့ဒီလိုမျိုးမဟာမိတ်ဒေတာတွေမှာအခြေချပြီးတော့တက်ကိုစနစ်တကျတည်ဆောက်ပြီးရင်တိုက်ပွဲအတွေ့အကြုံတွေယူဓာရီအားလုံးရဲ့အဓိကကြီးမှန်းချက်ဒီအဲကျွန်တော်တို့အညာဒေတာပေါ့နော်အထူးသဖြင့်ဗမာအများစုနေထိုင်တဲ့ဒေတာတွေကိုဟိုကျွန်တော်တို့စီရေးအရာထူဖောက်ဝင်ရောက်နိုင်မှုဖြစ်ပါတယ်အထူးသဖြင့်တော့အဲ့ဒီဒေတာမှာရှိတဲ့လူတို့ကိုအကာအကွယ်ပေးပြီးတော့အဲ့ဒီဒေတာမှာစုမိုးနေတဲ့စစ်ကောင်စီပေါ့နော်စစ်အုပ်စုကိုကျွန်တော်တို့ကတိုက်ခိုက်ချေမိုးနိုင်မှုရည်ရွယ်ချက်ဖြစ်ပါတယ်ဆိုတော့အခါကျတော့တဖြည်းဖြည်းချင်းနဲ့တော့ကျွန်တော်တို့အဲ့ဒီကိုစိတ်ဝင်သွားရမှာဖြစ်တယ်ပေါ့နော်ဆိုတော့အထူးသဖြင့်တော့လက်ရှိအခြေအနေမှာတော့တက်ကိုတိထက်ပို့ပြီးခိုင်မအောင်တိဆောက်ရမယ်အဲတိထက်ပို့ပြီးတော့ဒီမဟာမိတ်တွေနဲ့ဟန်ချက်ညီအောင်ဆောင်ရွက်ရမယ်အခြေအနေလို့ကျွန်တော်တော့ရှုမြင်ပါတယ်ပေါ့နော်ဆိုတော့အခုအချိန်မှာဆိုလဲဒါပြီးခဲ့တဲ့နှစ်နဲ့အခုနှစ်နဲ့ကမတူတော့ဘူးလေကျွန်တော်တို့အရင်အဆိုရင်ဒါတက်မဟာ9ရဲမှာပဲတိုက်ပွဲဖော်ဆောင်နိုင်ခဲ့တယ်ဒါအခုကာလမှာဆိုရင်ကျွန်တော်တို့တက်မဟာ1ရော3ရောထိဖြန့်နိုင်တယ်ပြီးရင်ဒီဘက်မှာရှမ်းမြောက်မှာဆိုလဲကျွန်တော်တို့ကတိုက်ပွဲကိုခင်းနေရှာရှာဖြစ်အောင်ပေါ့နော်ကျွန်တော်တို့ရဲ့အဲချစ်ဆွမ်းယူကိုပေါ့နော်တိုက်ခိုက်ဆွမ်းယူကိုကျွန်တော်တို့ပြသနိုင်တဲ့အခြေအနေတစ်ခုဖြစ်လာခဲ့ပြီဖြစ်ပါတယ်ဆိုတော့ဒီကနေမှနောက်တစ်ဆင့်ပေါ့နော်ကျွန်တော်တို့အနေနဲ့ဆိုရင်နောက်တစ်ဆင့်အနေနဲ့ဒီဗမာအများစုနေထိုင်ရာအညာဒေတာဘက်ကိုလည်းထိုးဖောက်ဝင်ရောက်နိုင်မှုအတွက်ကျွန်တော်တို့ကအစွမ်းကုန်ကြိုးစားသွားမှာဖြစ်ပါတယ်ခင်ဗျာနောက်တစ်ခုကပေါ့နော်ဒီနောက်ဆုံးအနေနဲ့မေးချင်တာကတော့ဒီ PPL ရဲ့ဒီနိုင်ငံရေးစစ်ရေးဆိုပြီးတော့မှာပေါ့နော်ဒီမူဝါဒချမှတ်ထားတာမျိုးရှိရင်လည်းကျွန်တော်တို့ရှင်းပြပေးပါလားဥပမာအဖြစ်ဒီတော်လန်ရေးအပြီးမှာ PPL ကဘာလုပ်မလဲပေါ့လေကျွန်တော်တို့တက်အနေနဲ့ကျွန်တော်တို့တက်ရဲ့အဓိကကြီးမှန်းချက်ဒီကျွန်တော်တို့နိုင်ငံမှာအစဉ်တစိုက်ဖြစ်ပေါ်ခဲ့တဲ့စစ်ဘရင်ဝါဒကိုကျွန်တော်ရိုက်ချိုးချင်တာဖြစ်ပါတယ်အဲစစ်တပ်ဒီအရသာအုပ်ချုပ်မှုအောက်မှာပြည်ပြည်ဝဝရှိရမှာဖြစ်ပါတယ်ဆိုတော့အဲ့လိုမဟုတ်ရင်တော့ကျွန်တော်တို့ဒီဆန္ဒပြောလို့ပဲဒီမိုကရေစီလဲဟိုမရောက်ဒီမရောက်ဖြစ်မယ်ဖက်ဒရယ်ဆိုလဲဟိုမရောက်ဒီမရောက်ဖြစ်မယ်လို့ကျွန်တော်မြင်တယ်အဲ့တော့က
ကျွန်တော်တို့ BBLA အနေနဲ့ကဒီတော်လှန်ရေးပြီးသွားရင်ဒီဖွဲ့စည်းပုံအခြေခံဥပဒေတစ်အောက်ကနေပေါ်ထွက်လာမဲ့အယက်သားအစိုးရထံမှာကျွန်တော်တို့လက်နက်တွေအားလုံးကိုပြန်လည်အပ်နှံသွားမှာဖြစ်ပါတယ်ပြီးရင်ဒီတက်အနေနဲ့ကတော့ကျွန်တော်ရှေ့ဆက်ပြီးတော့ပေါ့နော်ဥမာတချို့တွေကတော့မေးခွန်းတွေရှိတာပေါ့BBLA အနေနဲ့ကရောတော်လှန်ရေးပြီးရင်လည်းဆက်လက်တာဝန်ထမ်းဆောင်တာမျိုးမလုပ်ဘူးလားပေါ့နော်ဒါနိုင်ငံတော်အစိုးရတဲ့လက်အောက်မှာစစ်သားတွေအနေနဲ့ပေါ့နော်အဲ့ဒါမျိုးမေးကြတဲ့ဟာတွေရှိပါတယ်ကျွန်တော်တို့အနေနဲ့ကတော့ဒါကဒီရဲဘော်တွေကိုကျွန်တော်တို့ကဒီစုဆောင်းတဲ့နေရာမှာတော်လန်ရေးပြီးဆုံးတဲ့အချိန်တောင်းထမ်းဆောင်ရမယ်ဆိုတဲ့ဂတိကုနဲ့ခေါ်လာတာဖြစ်ပါတယ်ဖြစ်တဲ့အခါမှာတော်လန်ရေးပြီးသွားပြီဆိုရင်ဒါဟာရဲဘော်တွေတယောက်ချင်းစီရဲ့စိတ်ဆန္ဒနဲ့ဆိုင်ပါတယ်ဆိုတော့ဒါပေမဲ့လည်းတယောက်ချင်းစီရဲ့စိတ်ဆန္ဒတွေမဟုတ်ဘူးပေါ့နော်အထူးသဖြင့်တော့ဒီအဲ့ဒီအယက်သားအစိုးရတစ်ကောင်ဒီတက်မှာရှိတဲ့ရဲဘော်တွေကိုဘယ်လိုမျိုးတာဝန်ခွဲဝေမလဲဘယ်လိုမျိုးတာဝန်ခန့်အပ်မလဲဆိုတဲ့ပုံမှာမူတည်ပါတယ်အဲ့တော့သူတို့တာဝန်ပေးခဲ့သည်ရှိတော့တစ်ဖက်မှာလည်းကျွန်တော်တို့ရဲဘော်တွေကတချို့တွေကစစ်သားဖြစ်ပဲဆက်လက်ပြီးတာဝန်ထမ်းဆောင်လိုသေးရှိခဲ့တော့အဲ့ဒီနှစ်ခုလုံးညီညွတ်မှပဲဆက်ပြီးတော့အဲ့ဒီရဲဘော်တချို့ကပဲတက်တက်တာဝန်ထမ်းဆောင်မှာဖြစ်ပါတယ် BPLA အနေနဲ့ကတော့လုံးဝဆက်ပြီးပါသွားမှာမဟုတ်ပါဘူးခင်ဗျ။ Come on, God bless you.